ခဲပကြီးရေးဆွဲဖို့အတွက်က graphite ပါဝင်နှုန်းများတဲ့ခဲတံတွေကလွဲပြီးတော့တခြားခဲတံမျိုးစားတွေမရှိတော့ဘူးလား။ကျွန်တော်ဒီနေ့မှာကတော့ graphite ခဲတံအစားမှာကျွန်တော်အခုလက်ထဲမှာဆွဲပြနေတဲ့ charcoal pencil ကိုသုံးပြီးတော့မှပုံလေးတစ်ပုံရေးပါမှာဖြစ်ပါတယ်။အဲ့တော့ charcoal pencil နဲ့ပတ်သက်ပြီးတော့ဒီအတိအကျအသေးသေးချက်လက်တွေကိုနောက်မှရှင်းပြပေးတာဖြစ်တဲ့အတွက်အဲ့တော့ charcoal pencil ကိုသုံးပြီးတော့ပုံရေးဆွဲခြင်းနဲ့ဆိုတဲ့သူတွေအတွက်ကတော့ဒီဗီဒီယိုကိုစောင့်အောင်လက်ကြည့်ဖို့တက်ကိုဖိတ်ခေါ်ပါတယ်။ charcoal pencil ဆိုတာဘယ်လိုမျိုးခဲတံလဲ။အဲ့တော့ charcoal pencil အကြောင်းကိုပြောခင် charcoal ဆိုတာဘာလဲသိထားဖို့လိုပါတယ်။ charcoal ဆိုတာကတော့နှလုံးထဲကိုတေချာကွက်ကွင်းမြင်ရအောင်ဖုံးမဆွဲပြနေတာ။အဲ့တော့ charcoal ဆိုတာကမြန်မာလိုမီးသွေးလို့သိပြန်ရပါတယ်။မီးသွေးကိုအသုံးပြုပြီးတော့မှတစ်သားနဲ့ပြန်ပုံပေါ်ထားတဲ့ခဲတံမျိုးစားဖြစ်ပါတယ်။ charcoal pencil ကိုအကျဉ်းအဖြစ် white ဆိုတဲ့အဖြူရောင် charcoal နဲ့ black ဆိုတဲ့အမဲရောင် charcoal ဆိုပြီးတော့နှစ်မျိုးခွဲလို့ရပါတယ်။အကြီးရေးဆွဲဖို့တက်က charcoal pencil ကိုမျိုးစား၃မျိုးထပ်ပြီးတော့ခွဲလို့ရပါတယ်။ hard က medium ချို့ကလည်း natural လို့ပြောတယ်ပေါ့နော်။ပြီးတော့ရင် soft ပါ။အဲ့တော့ဒီကောင်တွေကအမျိုးစားပုံမူတည်ပြီးတော့သုံးရတဲ့နေရာခွဲသွားပါတယ်။ half ကတော့ကျွန်တော်တို့ဒီ outline ကောက်ဖို့တက်နဲ့ခဲသားသူကမာတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ line သေးလေးချစ်ဖို့တက်ကိုသုံးဝင်ပါတယ် medium ကတော့ကျွန်တော်တို့ဒီ hatching တွေ skirt တွေချစ်ဖို့တက်ကိုသုံးဝင်ပါတယ် soft ကတော့ကျွန်တော်တို့ဒီ blending ပေါ့နော်ခဲပြန်ပြီးတော့ဖြန့်ရတဲ့ပုံစံလေး blender သုံးပြီးတော့ပို့ရတဲ့နေရာမျိုးတွေဆွဲတဲ့အခါမှာ soft ကိုအများဆုံးသုံးပါတယ်ဒါကတော့ကျွန်တော်တို့ charcoal pencil နဲ့ပတ်သက်ပြီးတော့အမျိုးအစား၃မျိုးဖြစ်ပါတယ်အကြီးရေးဆွဲဖို့တက်ကအများဆုံးအဖြစ် black charcoal ပဲသုံးတာများပြီးတော့ white charcoal က highlight ခေါ်တဲ့နေရာမှာအများဆုံးသုံးပါတယ်အဖြူချောင်းလေးပြန်ပေါ်တဲ့နေရာမှာပေါ့နော်ပြီးတော့ရင်တော့ကျွန်တော်တို့ဒီ charcoal powder ကိုလည်းကျွန်တော်တို့ခဲမုံပကြီးကိုရေးဆွဲနေရမှာ brush ကိုသုံးပြီးတော့ပြန်ပြီးတော့ရေးဆွဲကြတာအများဆုံးတွေ့ရပါတယ်နောက်ထပ်အသုံးပြုကြတဲ့ charcoal တွေကတော့ဒီ bullet charcoal လို့ခေါ်တဲ့နောက်ကနေပြီးတော့တစ်သားမပါတော့ဘဲနဲ့လုံးဝမီးသွေးချောင်းတီးတန့်ဖြစ်သွားတယ်အဲ့တော့ charcoal မျိုးစားတွေလည်းကျွန်တော်တို့အကြီးရေးဆွဲဖို့တက်ကိုအများဆုံးအသုံးပြုကြပါတယ် charcoal pencil နဲ့ graphite pencil နဲ့ဘာကွာလဲဆိုတာထက်ကျွန်တော်အခုဒီနေ့မှာ charcoal pencil အကြောင်းကိုအများဆုံးရှင်းပြပြီးတော့မှ charcoal pencil သုံးပြီးတော့ stay light ကိုလက်တန်းလေးခက်ချီလေးနဲ့ချစ်ပြအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသုံးတဲ့အခါမှာတည်ရမယ့် tips and trick တွေပြီးတော့ရင်တတိထားရမယ့်အချက်တွေကိုပုံရင်းနဲ့ကျွန်တော်နောက်ကနေပြီးတော့ရှင်းပြမှာဖြစ်တဲ့အတွက်အခုမှစပြီးတော့လေ့လာနေတဲ့သူတွေတက်ကတော့ဗီဒီယိုကိုမကြော်ဘဲနဲ့ကျွန်တော်ပြပြတဲ့ tips and trick လေးတွေကိုနားထောင်ပြီးတော့ဗီဒီယိုကိုဆုံးအောင်ကြည့်ဖို့တက်ကိုအကြံပြုပြောကြားလိုပါတယ်ပထမဦးဆုံးကျွန်တော်အခုဒီမှာပြထားတဲ့ reference ယူထားတဲ့ပုံလေးကို online စက်ကောင်မှာဖြစ်ပါတယ်။ဒီပုံကတော့ကျွန်တော် Google ကနေပြီးတော့တွားပြီးတော့ရှာထားဖြစ်ပါတယ်။ဒီမှာခဲတံကန်မုံကန်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကပုံမှန်ကန်နေကြ tribal grid လိုမျိုးမဟုတ်ဘဲနဲ့ overhand နဲ့ candle brush grid ကိုတုံးပြီးတော့ကြည့်ပြမှာဖြစ်ပါတယ်။အဲ့တော့ဒီ grid တွေနဲ့ပတ်သက်ပြီးတော့ကန်မုံကန်လေးကိုလေ့ကျင့်နေတယ်ဆိုရင်တော့ကျွန်တော်အခုပြထားတဲ့ခဲပညာနာစီစဉ်ရဲ့ lesson 16နဲ့19မှာတင်ပေးထားပါတယ်။တွားရောက်ကြည့်ရှုပြီးတော့လေ့ကျင့်လို့ရပါတယ်။ကျွန်တော်ဒီဗီဒီယိုရဲ့ description မှာလည်းအဲ့ဗီဒီယိုနှစ်ခုရဲ့ link ကိုထည့်ပေးထားတာမလို့ link ကိုနှိပ်ပြီးတော့တွားရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာ။အခုမှကျွန်တော်ရဲ့ channel ကိုစကြည့်နေတဲ့သူတွေပါတယ်ဆိုရင်လည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ notification လေးကိုနှိပ်ထားလို့ရပါတယ်။ကျွန်တော်ကိုအားပေးချင်တယ်ဆိုရင်တော့ VPN လေးနဲ့တကွာ VPN လေးဖွင့်ပြီးတော့အားပေးကြည့်ရှုလို့ရပါတယ်ခင်ဗျာ။ online ကောက်ဖို့အတွက် hat charcoal pencil ကိုသုံးထားပါတယ်။ online ကောက်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ blending method ကိုသုံးမှာဖြစ်ပါတယ်။blending ဆိုတာကပုံတစ်ခုလုံးကိုတော့အကုန်လုံးလိုက်ပြီးတော့ပုတ်ချမှာမဟုတ်ပါဘူး။ကျွန်တော်တို့ဒီလုံးဝ academy တွေမှာရေးတဲ့ပုံစံတိုင်းပဲရင်တော့ first layer ထည့်တယ်ပြီးတော့ကျွန်တော်တို့ tissue နဲ့ပြန်ပြီးတော့ blend လုပ်လိုက်တယ်ခဲကိုဖြန့်ချလိုက်တယ်ပြီးတော့မှဘောကနေလိုချင်တဲ့၃ရောင်ကိုဖော်တဲ့ပုံစံဖြစ်ပါတယ်ဒါကလည်းကျွန်တော် inspire ယူထားတာပေါ့နော်ထိုင်ဝမ် academy တခုကဒီသူတို့တင်တဲ့ဗီဒီယိုတွေအတိုင်းပေါ့နော်ကျွန်တော်စူးစမ်းပြီးတော့လေ့ကျင့်ပြီးတော့မှကျွန်တော် like ချစ်ပြီးတော့ဒီပုံစံလေးကိုပြန်ပြီးတော့ပေါ်ထားပါတော့ကျွန်တော်လေးတော်တော်လေးကြိုက်တယ်ပေါ့နော်ဒီလိုချေရတဲ့ပုံစံမှာဆိုရင်တော့သူကနည်းနည်းလေးပို့ပြီးတော့မြန်ပါတယ် graphite pencil ရောသုံးလို့များလို့ဆိုတော့ graphite pencil လေးသုံးလို့ရပါတယ်ကျွန်တော်အခုဒီမှာ first layer ထည့်နေတာကတော့ soft charcoal pencil ဖြစ်ပါတယ်အဲ့တော့ soft ကတော့ခုနကကျွန်တော်တို့ online ကောက်တဲ့ hard test ဆိုင်တော့ပို့ပြီးတော့နူးညံ့တယ်ပြီးတော့ရင် blend အတွက်အဆင်ပြေတာမလို့ soft နဲ့ပြန်ပြီးတော့ထည့်နေဖြစ်ပါတယ်အဲ့တော့ soft ထည့်တဲ့အခါမှာတော့ကျွန်တော်တို့အရန်ကြီးအသေးလေးလိုက်ပြီးတော့ထည့်ကြမလို့ပါဘူးပထမဆုံး layer ဖြစ်တဲ့အတွက်ခဲကိုမဖြန့်ခင်မှာကျွန်တော်တို့အောက်ခံ layer ကျွန်တော်တို့ဒီတုံးညောင်ကိုပြပြလေးမှိမှိလေးပြန်ပြီးတော့ရအောင်ပြန်ပုံဖော်လိုက်တဲ့ပုံစံပဲဖြစ်ပါတယ်ဒါကတော့အရင် detail ကြပြီးတော့လိုက်ချစ်စရာမလိုပါဘူးအဲကောင်ထည့်ပြီးတော့မှ tissue နဲ့ blend လုပ်ပြီးတော့မှဒါဒုတိယမြောက်ထည့်ရတဲ့အလင်းမောင်တုံးပြန်ခွဲရတဲ့ layer မှာဒါ detail ပြန်ပြီးတော့ပုံစံဖော်ရမှာဖြစ်ပါတယ်ကျွန်တော်ဒါကတော့ပထမဆုံးစပြီးတော့ထည့်တဲ့ layering ပုံစံဖြစ်ပါတယ်ပြီးတော့ကျွန်တော် tissue နဲ့နောက်ပိုင်းမှာဘယ်လိုမျိုး blending လုပ်သွားရဲဆိုတာကိုထပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ကြတော့ဒါလေးကိုတော့အရင်ဆုံးကြည့်လိုက်ပါဦးခင်ဗျာ
ပထမအဆုံးလေယာထည့်ပြီးတဲ့ပုံစံဖြစ်ပါတယ် soft charcoal pencil ကိုသုံးပြီးတော့ခဲချစ်ထားတာပါဒုတိယမြောက်လေယာမထည့်ခင်မှာအဲဒီထည့်ထားတဲ့ပထမအဆုံးလေယာကိုတီရှူးကိုသုံးပြီးတော့မှအပေါ်ကနေအရင်မဖိဘဲနဲ့ဖော့လေးထားပြီးတော့ချစ်ထားတဲ့ခဲတွေကိုညီညီလေးဖြစ်တော့လိုက်ပြီးတော့ blend လုပ်ရမှာဖြစ်ပါတယ်အဲ့တော့ပုတ်တဲ့အခါမှာဆိုရင်တော့တီရှူးကခောက်ထားဖို့လိုပါတယ်တီရှူးကိုအပြတ်လိုက်တော့ပုတ်လို့မရပါဘူးတီရှူးကခဏလေးနဲ့စုပ်ပြတ်သွားပါလိမ့်မယ်တီရှူးကိုခောက်ပြီးတော့မှလက်ကိုမဖိမဖော့ပုံစံနဲ့ချစ်ထားတဲ့ခဲတွေကိုပြန်ပြီးတော့ညီသွားအောင်ပုတ်ချလိုက်တာဖြစ်ပါတယ်တီရှူးနဲ့ blending လုပ်ပြီးနောက်မြင်ရမယ့်ဒုတိယမြောက်လေယာမထည့်ခင် blending ပုံစံဖြစ်ပါတယ်ပထမအဆုံးလေယာနဲ့ blending ပြီးသွားရင်တော့နောက်ခံအတွက်ကိုကျွန်တော်က soft pencil ကိုယူပြီးတော့ soft charcoal pencil နဲ့ပဲခဲချစ်ပုံစံပြန်ပြီးတော့ပုံစံဖော်နေရဖြစ်ပါတယ်အဲ့တော့နောက်ခံ background ကိုလည်း tissue သုံးပြီးတော့ blend သွားရတဲ့ပုံစံပြန်ချေပေးမှာဖြစ်ပါတယ်ဒုတိယမြောက်လေယာချစ်ဖို့အတွက် medium charcoal pencil ကိုပြန်ပြီးတော့အသုံးပြုထားပါတယ်တချို့ကြတော့လည်းဒီ medium ကို natural normal အမျိုးမျိုးခေါ်ကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကိုယ်ကခောက်ကြည့်လောက်ရတယ်အမျိုးမျိုးတည်းအတွက်ကျွန်တော်ကဒီမှာခဲရံမှာရေးထားတဲ့အတိုင်းပဲ medium လို့ပဲသုံးပါမယ် medium charcoal pencil ကိုသုံးပြီးတော့ဒုတိယမြောက်လေယာအလင်းအမှောင်တုံအနုရင်းပြီးတော့ရင် highlight ဒါတွေကိုပြန်ပြီးတော့ပုံစံဖော်မှာဖြစ်ပါတယ် highlight ဖောက်တဲ့နေရာမှာကျွန်တော်သုံးတဲ့ခဲပြက်ကတော့ခဲပြက်ပြော့ကိုသုံးမှဖြစ်ပြီးတော့ခဲပြက်ပြော့ကလုံးဝ highlight ကိုပေါ်အောင်ဖော်တာမဟုတ်ဘဲနဲ့တုံးညောင်ကိုပြန်ပြီးတော့ short တဲ့နေရာမှာသုံးတဲ့ခဲပြက်မျိုးစားဖြစ်ပါတယ် PK လိုခဲပြက်လေးပါ highlight လုံးဝဖြူဖွေးပြီးတော့လင်းနေတဲ့နေရာတွေဖောက်ဖို့အတွက်ကတော့ mononok eraser ကိုသုံးမှဖြစ်ပါတယ်ချစ်တဲ့အခါမှာ charcoal pencil ကသတိထားမှာက graphite pencil လို့မဟုတ်ပါဘူးသူကကျွန်တော်တို့ထပ်ပြီးတော့ချစ်လီပို့ပြီးတော့ကိုတအားကိုနှက်ပါတယ်အရန်လဲမဲပါတယ် graphite pencil နဲ့မတူတာကသူကအလင်းပြန်တဲ့နှုံနေတာရယ်ပြီးတော့ရင်မီးအောင်မှာအလင်းလုံးဝပြန်တာမျိုးမရှိဘဲနဲ့လုံးဝခဲကကပ်ပြီးတော့မှကျွန်တော်တို့ဒီမီးသွေးဆိုတယ်ပဲဗျာကပ်ပြီးတော့လုံးဝညီညာနေတာဖြစ်တဲ့အတွက်တော့ကြည့်ရတော့လေးတော့လှတာပေါ့နော် graphite လိုမျိုးဒီမီးချောင်းမီးအောင်တွားပြီးတော့ကြည့်ရချင်းချင်းအလင်းပြန်လာမျိုးမရှိပါဘူးနောက်တစ်ခုကကျွန်တော်တို့အဲ့လိုအလင်းပြန်လာမျိုးမရှိတဲ့အတွက်ဒီမီးသွေးတီးတန့်ဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်ချစ်တဲ့ခါမှာတော့လုံးဝကိုကစီနဲ့လက်ကို control နိုင်ဖို့အတွက်ကိုတော်တော်လေးလေ့ကျင့်ရမှာပေါ့နော်အဲ့တော့ချစ်လေးချစ်တာမရှိဘူးအခုမှစပြီးတော့ရေးဆွဲနေရဆိုရင်တော့တော်တော်လေးတတိထားမှာဖြစ်ပါတယ်ပြီးတော့ရင်နောက်တစ်ခုကကျွန်တော်တို့သူကချစ်ပြီးသွားတဲ့အချိန်မှာအဲ့ဒီချစ်ထားတဲ့နေရာကို tissue နဲ့ blend လုပ်လိုက်တဲ့အချိန်မှာဆိုရင်အဲ့ဒီချစ်ထားတဲ့ခဲတွေကလုံးဝပြန်ပြီးတော့အယောင်ပြန်ကျပါတယ်graphite လိုမျိုးဗျာအယောင်မကြံခဲ့ပဲနဲ့အခုချစ်လိုက်တဲ့အချိန်မှာမဲသွားတဲ့နေရာကိုကျွန်တော်တို့က tissue နဲ့ပြန်ပြီးတော့ပုတ်လိုက်တဲ့အခါမှာဆိုရင်သူကပြန်ပြီးတော့ဝါတဲ့ဘက်ကိုရောက်သွားပြီးတော့မှခဲရောင်ကလုံးဝပြန်ပြီးတော့ဖြော့သွားမှာเนาะသူက graphite လိုကြတော့ခဲရောင်အရင်မဆွဲဘူးဗျာဒါပေမဲ့ graphite ထက်တော့ပိုပြီးတော့နှက်တယ်ခဏလေးနဲ့အနက်ကိုရတယ်ဗျာ graphite ခဲတံလိုမျိုး layer တွေအများကြီးထည့်ရမလို့ပါဘူးဒါကတော့ကျွန်တော်တို့ဒီchain နဲ့တိတာသေးတဲ့အချက်ပေါ့เนาะနောက်တစ်ခုကကျွန်တော်တို့ဒီ blind လုပ်တဲ့အခါမှာဆိုရင်တော့ tissue ကိုရိုင်းသွားပြီးတော့ဖိစီရမလို့ပါဘူး tissue ကဖော့လေးပဲထားပြီးတော့ခဲကိုညီုံလောက်ပဲညှိတာဖြစ်ပါတယ် blind ရမ်းသွားလို့ရင်ကျွန်တော်တို့ချစ်ထားတဲ့ခဲချောင်းတွေပျောက်သွားမှာဖြစ်တယ်ပေါ့เนาะ
charcoal pencil ကိုခြေရတဲ့ခဲချစ်တဲ့ပုံစံမှာတော့ cross section ကိုပြန်ပြီးတော့သုံးတာဖြစ်ပါတယ်အဲ့တော့ဒီ cross section မှာကတော့အတီးရဲ့အလုံးဝန်းအမြင့်အနေအဖောင်းအတိုင်းပဲပေါ့နော် contour line တိုင်းကိုမှပြန်ပြီးတော့အသုံးပြုခြေရတဲ့ cross contouring ဖြစ်ပါတယ်ဒီမှာမြင်းဖြောင်းတွေကိုသုံးတာတော်တော်လေးကိုနည်းပါတယ်မြင်းအဝိုက်အကွေးကွေးလေးတွေကိုမှဆက်ဆက်ပြီးတော့ယူပြီးတော့ချစ်သွားတဲ့ပုံစံဖြစ်ပါတယ်highlight ဖောက်ဖို့အတွက်နဲ့ခဲတုံးရောင်ကိုပြန်ပြီးတော့ short ဖို့အတွက်ကတော့ကျွန်တော်ဒီမှာရှိမှပြောရတဲ့အတိုင်းပဲဒီ needed eraser ပေါ့နော်ခဲပြက်ပြောနဲ့ပြီးတော့ mono knob ကိုသုံးတာဖြစ်ပါတယ် needed eraser ကတော့လုံးဝ highlight ကိုပြန်ပြီးတော့မရဘူး mono knob သုံးမှသာဒီလုံးဝအလင်းရောင်ပေါက်တဲ့ဟာကိုပြင်ရမှာပေါ့နော်ကျွန်တော်ဒီမှာအကြံပေးချင်တာကတော့charcoal pencil သုံးပြီးတော့ချစ်တဲ့အခါမှာဆိုရင်တော့ဒီ highlight ရှိတဲ့အလင်းရောင်တစ်ရက်ကျနေတဲ့လုံးဝတုံးဖြော့နေတဲ့နေရာတွေကိုတော့စာရွက်သားကိုခြံတဲ့နီးကိုမသုံးဘဲနဲ့အကုန်လုံးကိုချစ်ချပြီးတော့မှဒါဘောကနေပြီးတော့ခဲပြက်နဲ့ပြန်ပြီးတော့ပုံဖော်တာကပို့ပြီးတော့အဆင်ပြေလိမ့်မယ်။ဒါလည်းဆိုရင်ကျွန်တော်အရှိမပြောခဲ့လိုမျိုးပဲသူက graphite လိုမျိုးစာရွက်ပေါ်ခဲအရင်ဆွဲနေအောင်ဟုတ်တဲ့အတွက်ခဲပြက်နဲ့ပြန်ဖော်တဲ့အခါမှာလိုတဲ့တုံးပြီးတော့ရင်ကျွန်တော်တို့ဒီလိုတဲ့ highlight ကိုပြန်ပြီးတော့ရမှာဖြစ်ပါတယ်။
ဒါကတော့နောက်ဆုံးရေးဆွဲပြီးတဲ့အချိန်မှာပြန်ပြီးတော့မြင်ရတဲ့ပုံစံဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုသဘောကျရဆိုရင်တော့အောက်ကလက်မလေးပြသွားပြီးတော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe button လေးကိုနှိပ်သွားပြီးတော့မှဗီဒီယိုတင်နိုင်သိရအောင်ဘေးနား notification လေးကိုဖွင့်ထားပေးလို့ရပါတယ်ဗီဒီယိုအဆုံးအောင်ကြည့်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ